ဒီနေ့မှာပျော်ရွှင်စွာဖြတ်သန်မှာမေစုရမညမြေဒုက္ခဆိုတာမမြဲပါဘူးအချိန်တိုင်းပြီးသွားမဲ့အရာတွေတဲ့စိတ်သိနှစ်မထားနဲ့မိတဲ့နာကိုမေ့ပြစ်ပြီးအသက်ကပြန်စားဖို့ဆေးရှိရင်ဘလို့အရာမျိုးကမှကိုယ်စိတ်ကိုအဆိုးမရပါဘူးချစ်တဲ့သူကချစ်ချောင်းပြောမယ်မုန်းတဲ့သူကမုန်းချောင်းပြောမယ်ဒါကတပံဝပါပဲကိုယ်တိုင်ပြောနေနိုင်ဖို့ကတော့ကိုယ့်ရဲ့စိတ်တွေကပဲဥဆောင်သွားမှာပါ ဒါကြောင့်ဘေးရမစို့အလေးနဲ့ကြီးတွေးစရာမလိုဘူးထင်ရင်လှုပ်ချခဲ့ပါခွင့်လွတ်တဲ့ရင်ခွင့်လွတ်ပေးပါဆွလွတ်တဲ့နဲ့ထင်ရင်ဆွလွတ်လိုက်ပါကိုဆွေးမမြင်းမဲ့ဆက်ဆံရေးတွေကိုလည်းဆွဲလန်းသိမ့်မထားနဲ့မတန်မှုထင်ရင်ဘယ်လိုနေရာမှာရှိရှိသူ့တန်ဖို့အတိုင်းသူသွားမှာပါဘဝရဲ့အချိန်လေးရတိုင်းမှာပျော်ရွှင်စွာဖြတ်သန်းမှာဒါကြောင့်လဲဆိုတော့မနေ့ပြန်ဆိုတာဒီနေ့လောက်မသေး
ပါဘသူတူတူယောက်တွက်နဲ့မှကိုယ်စိတ်ကိုဒေါသမောဟမာနတွေနဲ့ပိတ်လောင်မထားပါနဲ့ဒီလိုပဲကို့အတွက်နဲ့တစ်ဖက်သားရဲ့ဘဝတွေကိုမနှင်မှုမိပါစေနဲ့အထိပယ်ရှိတဲ့နေရတွေဆိုတာလောဘဒေါသမောဟမာနတွေနဲ့ကင်းရောက်နေနိုင်တာကိုခေါ်တာပါကို့ဘဝကဒီတန်တရာထဲမှာမလွတ်မြောက်နိုင်သေးရင်အတတ်နိုင်ဆုံးသူတစ်ပါးအပေါ်မကောင်းတဲ့စိတ်တွေမထားမိဖို့လိုပါတယ်စိတ်ကောင်းမထားနိုင်သေးသေးရဲ့လူဘဝရှင်သန်ခြင်းမှာပူလောင်နေရမှာပါကိုကတော့ကောင်းပါရဲ့တစ်ဖက်လူရဲ့ပြုမှုပုံတွေကြည့်ပြီးစိတ်နှောက်ယှက်ဖြစ်တဲ့ထင်ရင်မတန်တဲ့သူနဲ့ပြိုင်မတူတာအကောင်းဆုံးပါအလေးနဲ့ထားရမယ့်အချိန်တွေကိုမလေးနက်တဲ့သူတွေအတွက်အသုံးမချလိုက်ပါနဲ့အတိတ်ပဲရှိတဲ့နေ့ရက်တွေနှောင့်နှေးနေပါလိမ့်မယ်သူ့ကံသူ့အကျိုးကိုကံကိုအကျိုးမို့ဘသူဘာပဲလှုပ်လှုပ်ဒီဘဝရဲ့ကံကောင်းသေး၍အကြောင်းမဖြစ်သေးပေမဲ့နောက်တန်ရာမှာတော့ကိုပြုတ်ရက်ကံကိုသာခံရမှာတော့မလွယ်တာပါ